Brand Street တဲ့ဘရူးက California Pro နဲ့ပေါင်းဆက်ထားပြီးအမြင့်တဲ့မြင်မားစွာပါဝင်တော့ One Man လို့ကျမ်းမာလှပပေးတာပေါ့ပြီးတော့အသားအယူကြီးနေသေးလေ Brand Street တဲ့ညရင်တောက်လိုက်မင်္ဂလာပါနေခင်ပါရှင် 7th TV ကနေပြီးတော့နေ့စဉ်တက်ဆက်ပေးနေတဲ့ Facebook တခွင်ကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်။လက်ရှိလူမှုကွန်ရက်ဆက်မျက်နှာထပ်မှာရေပန်းစားလူပြောင်းရနေတဲ့အကြောင်းအရာတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဆုံးအကြောင်းအရာတစ်ခုအနေနဲ့ကတော့ဒုက္ခမြင့်မောင်ဆိုတဲ့အကောင့်ပိုင်ရှင်ကတင်ထားတဲ့နိုင်ငံဆေးရေးပကြီးပေါ်ဒီမှာအယုတ်တွေရေးချစ်သွားတာ၊စာရီရေးထိုးသွားတာနဲ့ပတ်သက်ပြီးတော့တင်ထားတဲ့ post တစ်ခုကြောင့်ပြောပြပေးသွားမှာဖြစ်ပါတယ်။ဒီ post ဆာဆိုရင်တော့လက်ရှိမှာလူပေါင်း400ကျော်ကနေပြီးတော့ပြန်လည်မျှဝေထားတာဖြစ်ပါတယ်။ဒီ post ထဲမှာဆိုရင်တော့နိုင်ငံဆေးရေးပကြီးပေါ်မှာစာရီရေးချစ်သွားတာအယုတ်တွေဆွဲထားတာကိုဓာတ်ပုံလေးနဲ့တကွရေးသားပြထားတာကိုလည်းတွေ့ရပါတယ်။ဒီ post ရဲ့အောက်မှာဆိုရင်တော့ထေးစော်ဦးရောဆိုတဲ့ account ပါရှင်ကတန်မိုးမသိတန်မိုးနားမလဲတဲ့သူတွေနာမည်တစ်လုံးထက်နိုင်ငံဆေးရေးပကြီးကထောင်သုံးမကတန်မိုးရှိတယ်ဆိုတာကိုနားမလဲဘူးဆိုပြီးတော့မှတ်ချက်ပြုထားသလိုကိုတန်းထိုက်ဆိုတဲ့ account ပါရှင်ကတော့ရက်ဆက်လိုက်တာတန်မိုးမသိလိုက်တာအဆရှိသဖြင့်မှတ်ချက်ပြုထားတာကိုလည်းတွေ့ရပါသေးတယ်။နောက်ထပ်အကြောင်းအရာတစ်ခုအနေနဲ့ကတော့လူပေါင်း2,000ကျော်ကကြည့်ရှုထားတဲ့ video file လေးတစ်ခုကိုဖွင့်ပြသွားမှာဖြစ်ပါတယ်။ဒီ video file ကတော့ဆွမ်ထက်နိုင်ဆိုတဲ့ account ပါရှင်ကနေပြီးတော့တင်ထားတာပါ။တောင်ကိုရီးယားနိုင်ငံအင်ချွန်းမြို့ဘူဖြောင်းဘူတာအနီးကွန်ဆာပြီးတော့ကွန်သွေးများစီကတ်မဲ့ထွေးချင်းကိုနိုင်ငံကျော်သတင်းဌာနဖြစ်တဲ့SBS မှာပေါ်ပြကန့်ကွက်လာပါပြီခင်ဗျာ။ရောင်းကြတဲ့သူကစားကြတဲ့သူကစင်ကြင်စင်ကြင်ပါတယ်။နိုင်ငံလူမျိုးပါတာတိတ်ခါကြပါတယ်ဆိုပြီးတော့ဒီဗီဒီယိုဖိုင်ကိုတင်ထားတာဖြစ်ပါတယ်။ဒီဗီဒီယိုဖိုင်အောင်ဆိုရင်တော့အခုလက်ရှိမှာလူပေါင်း900ကျော်ကနေပြီးတော့ပြန်လည်မျှဝေထားတာကိုလည်းတွေ့ရပါတယ်။ဒီဗီဒီယိုဖိုင်ကိုဆက်လက်ပြီးတော့ကြည့်ရှုပေးပါအောင်ရှင်။인천시부평역주변을가면요광장바닥이나가로수등에정체를알수없는붉은색자국이종종발견이되는데페인트를뿌린것같기도하고또핏자국같기도한이붉은자국의정체가밝혀졌습니다이정체는바로미얀마에씹는담배꽁야때문이었는데요미얀마사람들은꽁디라는열매를잎사귀로싼꽁야를기호품으로즐깁니다꽁야를씹다보면빨간색물이나오는데이걸함부로뱉다보니까주변에붉은자국들이생기는것입니다네부평역일대에서유독꽁야자국이많이발견되는이유도있습니다한국에거주하는미얀마사람들이이곳을일종의만남의장소로이용하고있기때문인데요몇년전에부평역인근에미얀마사원이생긴뒤로미얀마음식점과식료품점이잇따라들어섰고휴일이면국내에거주하는미얀마사람들이부평역을찾는것입니다실제로휴일에부평역에가면미얀마사람들이모여서꽁야를씹으면서대화하는모습을쉽게볼수가있는데하지만이꽁야자국이라는것을모르는대부분의시민들은얼핏보면이게핏자국같기도해서무섭다는반응입니다ဒီဗီဒီယိုဖိုင်ကိုကြည့်ပြီးတော်စင်ဆိုတဲ့ Facebook သုံးဆဲသူအကောင့်ပိုင်ရှင်တယောက်ကတော့မြမယူရကွန်ဆာတာဟာရှက်စရာမဟုတ်ပေမဲ့သူများနိုင်ငံသူများလက်မှာကွန်တရီထွေးတာကတော့ရှက်စရာပါမြမနဲ့ပြောသွားတာများဆိုပြီးတော့မှတ်ချက်ပြုထားသလိုနန်းလေးဆိုတဲ့အကောင့်ပိုင်ရှင်ကတော့ထိုင်းမှာဆိုပို့ဆိုးပါတယ်သူတို့အပြင်သွားရင်သူတို့အိမ်များမှတ်နေတယ်လို့တောင်ထင်ရပါတယ်ဆိုပြီးတော့မှတ်ချက်ပြုထားတာကိုလည်းတွေ့ရပါတယ်ဒီကနေ့တော့ Facebook တခင်ကဏ္ဍကတော့ဒီလောက်ပါပဲရှင်ကြည့်ရှုပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်